ကလေးသူငယ်တို့အပေါ်တွင်လက်တော်တင်၍ဆုတောင်းစေရန်သူတို့ကိုယေရှုခရစ်တော်ထံခေါ်ဆောင်လာကြပါသည်။မိဘများဟာသူတို့ရဲ့ကလေးသူငယ်များကိုဂရုစိုက်ကြတယ်။ယေရှုခရစ်တော်ကသူတို့ကိုကူညီမဆနိုင်မယ်ဆိုတာကိုယုံကြည်ကြတယ်။ဒါကြောင့်ကိုတော်ရှင်ထံခေါ်ဆောင်လာကြတာဖြစ်ပါတယ်။သူတို့ရဲ့ကလေးသူငယ်တို့အားအကောင်းဆုံးကိုရရှိစေလိုတဲ့အတွက်ကြောင့်လည်းခေါ်ဆောင်လာတာဖြစ်တယ်။ယေရှုခရစ်တော်ရဲ့ချစ်ချင်းမြတ်တာတကိုးတော်ကောင်းကြီးမင်္ဂလာကိုယုံကြည်ကြတယ်။ယေရှုခရစ်တော်ထံခေါ်ဆောင်လာစဉ်တားဆီးမှုများရှိတော်လဲမှုမထားပြန်မထွက်သွားဘဲအတင်းလျက်စောင့်နေခဲ့ပါတယ်။ဘုရားသခင်ထံမှအသက်ရှင်ခြင်းကိုရရှိကြတာဖြစ်တဲ့အတွက်ကလေးသူငယ်များသည်ဘုရားသခင်နှင့်သက်ဆိုင်သူများဖြစ်ကြပါတယ်။မိဘတို့ဟာဖျားသခင်နဲ့သက်ဆိုင်သူတို့ကိုထိမ့်သိမ့်စောင့်ရှောက်ကြရသူများဖြစ်ပါတယ်။ကလေးသူငယ်တို့ကိုမိဘများထံဖျားသခင်ကအနှံထားတယ်။ဖျားသခင်ရဲ့ရည်ရွယ်ချက်ဂရုပြုမှုအတွေ့အသက်ရှင်လျက်ရှိသောပူဇော်တက္ကရာအဖြစ်ကလေးသူငယ်များကိုဖျားသခင်ထံဆက်ကပ်ကြရပါတယ်။မိဘများပေါ်ပြနိုင်တဲ့ချစ်ချင်းမြတ်တာရဲ့အကြီးမြတ်ဆုံးသောလက်ဆောင်မွန်ကတော့သူတို့ရဲ့ကလေးသူငယ်များကိုခရစ်တော်ထံသို့ခေါ်ဆောင်လာခြင်းပဲဖြစ်ပါတယ်။သင်တို့အားလုံးကိုဖခင်သခင်ကောင်းချီးပေးပါစေ။